ကချင်ပြည်နယ်အင်အာဂျီဒေတာမှာတဘာဝအခြေခံခီးသွွားလုပ်ငန်းဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးအလုံယုံဆွေးနွေးပွဲတရက်ကိုကျင်းပခဲ့ပါတယ်။ဇန်နဝါရီလ15ရက်နေ့ကအင်အာဂျီမြို့တဘာဝပြလိုက်မှာအင်အာဂျီတောရိုင်းတိရိစ္ဆာန်ဘေးမဲ့တောနဲ့အပြည်ပြည်ဆိုင်ရာတောရိုင်းတိရိစ္ဆာန်နဲ့တဘာဝပင်အဖွဲ့တို့ပူးပေါင်းပြီးကျင်းပပြုလုပ်ခဲ့ကြတာပါ။အင်အာဂျီဇီဝအဝန်းနယ်မြေကိုကာကွယ်ထိန်းသိမ်းရေးနဲ့ဒေသခံတွေရဲ့အကျိုးစီးပွားတွေကိုဆောင်ရွက်လို့ရတယ်ဆိုတာကိုသဘောပေါက်နားလည်အောင်အဓိကဆွေးနွေးခဲ့တယ်လို့ကချင်ပြည်နယ်ဟိုတယ်နဲ့ခီးသွွားလာရေးဦးစီးဌာနပြည်နယ်တာဝန်ခံကပြောပါရယ်လူမှုအခြေပြုသဘာဝခီးသွွားလုပ်ငန်းကိုဖော်ဆောင်မဲ့ဒေသခံကြေးရွာတရားကို90ရာခိုင်နှုန်းကျော်ဖော်ဆောင်မယ်ဆိုရင်မြေနေရာတွေနဲ့ငွေကြေးချမှတ်စီစဉ်ပေးသွားမယ်လို့လည်းသိရပါရယ်ပထမဆုံးစတင်အကောင့်ထည့်ဖော်မဲ့ကြေးရွာတွေကတော့အင်းရှိကန်းကလုံးဆန့်ကြေးရွာနဲ့အင်းအနောက်ကန်းကတုံဆန်ခွကြေးရွာတွေဖြစ်တယ်လို့သိရပါရယ်ခင်ဗျာမကွေးမြို့နယ်ဒေါင်းနေကျွော်မှာဇန်နဝါရီလ16ရက်နေ့မနက်ပိုင်းကတရားမဝင်ဝက်ပေါ်တာကိုတွားရောက်ဖမ်းဆီးရာကနေရုံးရင်းဆန်ခတ်ဖြစ်ပွားခဲ့ပြီးလူရာနဲ့ချီပြီးတော့လူစုလူဝေးဖြစ်ပေါ်ခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တွေစီဗင်ဝန်ထမ်းတွေတာသက်လိုင်စင်လုပ်ငန်းရှင်တွေကလမ်းပေါ်မှာဝက်ပေါ်နေတာတွေ့လို့ဖမ်းဆီးဖို့လုပ်တဲ့အချိန်မှာရွာသားတွေကဝိုင်းဝန်းပိတ်ဆို့ခံထားခဲ့ကြောင်းသတင်းပို့ခဲ့လို့ခရိုင်ရဲတပ်ဖွဲ့မှဦးစီးတဲ့ရဲတပ်ဖွဲ့ဝင်24ယောက်ထပ်မံတွားရောက်ခဲ့ပေမဲ့ပြည်လည်မှုမရခဲ့ဘူးလို့ဒုတိယရဲမှူးကြီးထိန်ဝင်းကပြောပါတယ်။ဒီရုံးရင်းဆန်ခတ်ဖြစ်ပွားမှုကိုခရိုင်အုပ်ချုပ်ရေးမှူးမြို့နယ်အုပ်ချုပ်ရေးမှူးနဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေရောက်လာခဲ့ပြီးညှိနှိုင်းဖြေရှင်းပေးခဲ့တဲ့အတွက်နေ့လယ်ပိုင်းမှာလူစုကွဲသွားတယ်လို့ဆိုပါတယ်။တရားမဝင်ဝက်ပေါ်တာမျိုးမရှိဘဲနေအိမ်နဲ့ကျွတ်ကျော်ဝင်ရောက်ပြီးအထိတ်တလန့်ဖြစ်အောင်လှုပ်ဆောင်ခဲ့လို့ခုလိုရက်ွက်ကဝိုင်းဝန်းပိတ်ဆို့ခဲ့တာလို့ရွာသားတွေကပြောပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့အခြေအနေပတ်ကိုသိရှိအောင်မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးရေးခုံရုံးချက်ချင်းဖွဲ့ပြီးတော့စစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကလည်းသိရပါတယ်ခင်ဗျာ။စကိုင်းတိုင်းဒေသကြီးရွှေဘုံမြို့မှာဇန်နဝါရီလ16ရက်နေ့ကမြို့နယ်အဆင့်ကိုဗစ် -19 ကာကွယ်ဆေးရေးဝေဖန်တာပင်စိုက်ထုတ်ခဲ့တာမှာတနေ့တည်းမှာပဲသိန်းပေါင်း 1,800 ကျော်ရရှိခဲ့ပါတယ်။ဒေသခံပြည်သူတွေကလှူဒန်းငွေကျပ် 1,802 သိန်းကျော်ကိုရရှိထားပြီးကာကွယ်ဆေးရရှိခဲ့ရင်ဒီငွေပရိသပင်တွေကစိုက်ထုတ်သုံးစွဲသွားမှာဖြစ်ပြီးအခြေခံလှူဒန်းစားတွေအတွက်ပထမဦးစားပေးဆောင်ရွက်သွားမယ်လို့သိရပါတယ်။မြန်မာနိုင်ငံမှာကိုဗစ်စတင်ဖြစ်ပွားပြီးတဲ့နောက်ရွှေဘုံခရိုင်ပြည်သူစေယုံကြီးမှာကျမ်းမာရေးအထောက်အကူပစ္စည်းတွေအတွက်လည်းအလှငွေကျပ်3,000ရရှိခဲ့ပြီး ICU အတွက်3,800နဲ့ Quarantine Center တွေထမင်းကျွေးတာလည်းမြို့လူတို့ရဲ့လှူဒန်းငွေနဲ့ပဲကျွေးနိုင်ခဲ့တယ်လို့မြို့မီမြို့ဖတဦးဖြစ်တဲ့ဦးတင်ဝင်းကပြောပါရယ်။ရွှေဘုံမြို့မှာ COVID-19 ကာလအတွင်းပြည်သူကနေငွေသားလှူဒန်းတာရော Mask ရေတန့် PPE အစရှိတဲ့ပစ္စည်းလှူဒန်းတာရောတံပိုးငွေပေါင်းမယ်ဆိုရင်လှူဒန်းငွေပေါင်း3,000လောက်အထိရှိနိုင်တယ်လို့လူမှုရေးအဖွဲ့အစည်းတွေကပြောပါရယ်ခင်ဗျာ။မြန်မာရေပြင်ပိုင်တဲ့အတွင်းတရားမဝင်ကျူးကျော်ဝင်ရောက်ငားမြခဲ့တဲ့ထိုင်းနိုင်ငံသား2ဦးကိုဇန်နဝါရီလ16ရက်နေ့ကကော့တောင်မြို့မြို့မစိတ်ကန်နေဆက်ကနေပြည်နှင်နှံပေးခဲ့တယ်လို့ကော့တောင်ခိုင်လောက်ဝကဦးစီယုံကပြောပါရယ်2020ခုနှစ်နိုဝင်ဘာလ10ရက်နေ့ကဖမ်းဆီးရမိတဲ့လှေပေါ်မှာစုစုပေါင်း24ယောက်ပါရှိပြီးထိုင်းနိုင်ငံသား19ယောက်တရုတ်နိုင်ငံသား1ယောက်ကို1948မြန်မာနိုင်ငံလူဝင်မှုကြီးကြပ်ရေးပြဋ္ဌာန်းချက်အဥပဒေအရ2020ခုနှစ်ဒီဇင်ဘာလ15ရက်နေ့ကပြည်နှင်နှံပေးခဲ့ပါရယ်အဲ့ထဲကအဓိကတာဝန်ရှိသူထိုင်းနိုင်ငံသား2ယောက်နဲ့မြန်မာနိုင်ငံသား2ယောက်ကိုလာဝကပုံမှ 73 နဲ့တရားစွဲဆိုခဲ့ပြီးဒဏ်ငွေ 3,000 စင်ချက်ချမှတ်ခဲ့တာထိုင်းနိုင်ငံသား2ယောက်ကိုတော့ပြည်နယ်နဲ့အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ကိုဗစ်ကာကွယ်ဆေးဝယ်ယူဖို့အလူငွေကျပ်တန်းပေါင်း 1,000 ကျော်နဲ့အမေရိကန်ဒေါ်လာ 2,000 ကျော်ရထားပြီလို့အစိုးရကထုတ်ပြန်ပါတယ်။ကာကွယ်ဆေးဝယ်ယူရရှိရန်ပုံငွေစီမံခန့်ခွဲမှုစက်ကော်မတီရဲ့အတိပေးကြေညာချက်ကိုပြန်ကြားရေးဝန်ကြီးဌာနကဖော်ပြထားတာပါ။မြန်မာစီးပွားရေးဘဏ်နေပြည်တော်မှာဖွင့်လှစ်ထားတဲ့ COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရန်ပုံငွေမြန်မာကျပ်ငွေစည်ရင်းတဲကိုကျပ်တန်းပေါင်း 1,126.854 နိုင်ငံခြားငွေစည်ရင်းကိုအမေရိကန်ဒေါ်လာ 1.63 သန်းလှူဒန်းထားတယ်လို့သိရပါဗျ။ဒါဟာဇန်နဝါရီလ6ရက်ကနေ12ရက်ထိပြည်တွင်းပြည်ပအလူရှင်828ယောက်ကလှူဒန်းထားတာဖြစ်ပါတယ်။ COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရန်ပုံငွေစီမံခန့်ခွဲမှုစက်ကော်မတီကိုဒီဇင်ဘာလ30ရက်နေ့ကဖွဲ့စည်းလိုက်တာဖြစ်ပြီးနိုင်ငံတော်ကမတ်တီရန်ပုံငွေအမေရိကန်ဒေါ်လာတန်း250နဲ့ကျပ်တန်း 1,000 စတင်ထည့်ဝင်ထူထောင်ထားတာဖြစ်ပါတယ်ခင်ဗျာ။ COVID-19 ရောဂါကူးစက်ခံရတဲ့အတီးပြုလူနာသက်492ယောက်ထပ်မံတွေ့ရှိခဲ့ပြီးသေဆုံးသူ16ယောက်ထပ်တိုးလာတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဇန်နဝါရီလ16ရက်ည8နာရီထုတ်ပြန်ချက်အရသိရပါဗျ။သေဆုံးသူ16ယောက်နဲ့12ယောက်ဟာရောဂါအခံရှိသူတွေဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြပါဗျ။ဇန်နဝါရီလ15ရက်ည8နာရီကနေဇန်နဝါရီလ16ရက်ည8နာရီထိဓာတ်ခွဲနမူနာစုစုပေါင်း 18,005 ခုကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 လူနာသက် 492 ယောက်ထပ်မံတွေ့ရှိခဲ့တာပါ။
မြန်မာနိုင်ငံမှာဇန်နဝါရီလ16ရက်ည7နာရီအထိကိုဗစ် -19 အတည်ပြုလူနာစုစုပေါင်း 33,869 ယောက်သေဆုံးသူ 2,942 ယောက်ဆေးရုံကဆင်းခွင့်ရသူပေါင်း 33,082 ယောက်ရှိပြီလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။မြို့နယ်လိုက်ထုတ်ပြန်ထားတဲ့ညမထွက်ရမိန့်တွေကိုနောက်ထပ်သက်တမ်း2လထပ်တိုးလိုက်ပါတယ်။သက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှူးတွေကည12နာရီကနေမနက်4နာရီအထိညမထွက်ရမိန့်ထုတ်ပြန်ထားတာဖြစ်ပြီးဇန်နဝါရီလ15ရက်ကနေမတ်လ15ရက်အထိတက်တန်းထပ်တိုးလိုက်တာပါလက်ရှိမှာတော့ရန်ကုန်တိုင်းမကွေးတိုင်းအေရဝတီတိုင်းစကိုင်းတိုင်းရှမ်းပြည်နယ်ကရင်ပြည်နယ်နဲ့ကချင်ပြည်နယ်ကမြို့နယ်တွေမှာအမိန့်စာထပ်ထုတ်ထားတာကိုတွေ့ရပါတယ်ဒီချိန်တွင်းမှာရေးပေါ်ကိစ္စပေါ်လာရင်တော့သက်ဆိုင်ရာရဲ့ခွင့်ပြုချက်နဲ့ထွက်နိုင်မှာပဲဖြစ်ပါတယ်ညမထွက်ရမိန့်တွေကိုပြီးခဲ့တဲ့နှစ်ဧပြီလကစပြီးထုတ်ခဲ့တာဆိုရင်အချိန်လျှော့ပေးတာကလွဲလို့တက်တန်းတွေကိုထတ်တိုးလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာချင်းပြည်နယ်တွန်းဆက်မြို့နယ်အနောက်မြောက်ဘက်မှာဒီနေ့မနေ့အစောပိုင်းကအင်အား 4.4 အဆင့်ရှိမြေငလျင်တစ်ခုလှုပ်ခတ်ခဲ့တယ်လို့မိုးလေဝသနဲ့ဇလားဗီဒါကထုတ်ပြန်ပါတယ်ဇန်နဝါရီလ18ရက်နေ့မနေ့3:18:14အချိန်ကတွန်းဆက်မြို့ရဲ့အနောက်မြောက်ဘက်နှစ်မိုင်ခန့်အကွာမြောက်လက်တီတွတ် 23.63 ဒီဂရီအရှေ့လောင်ကြီးတွတ် 63.68 ဒီဂရီအနက် 31 ကီလိုမီတာကိုမဟိုပြုတ်ပြီး AR Richter scale 4.4 အဆင့်ရှိတဲ့မြေငလျင်တစ်ခုလှုပ်ခတ်သွားတယ်လို့သိရပါတယ်ခင်ဗျာ။ပြည်ခိုင်မျိုးပါတီဘက်ကကန်းကွက်လာ250ကျော်ကိုသက်ဆိုင်ရာမျိုးနယ်ပြည်နယ်နဲ့တိုင်းကဥပဒေပညာရှင်တွေနဲ့ညှိနှိုင်းနေပြီးတရားဥပဒေကြောင်းအရပြန်လည်ဖြည့်ရှင်းဖို့စီစဉ်နေတယ်လို့ NLD ရဲ့ပြောရေးဆိုခွင့်ရှိသူမုံရွာအောင်ရှင်က DBB ကိုပြောပါတယ်။ပြည်ခိုင်မျိုးပါတီဦးဆောင်ပြီးကန့်ကွက်လာတွေကိုပြီးခဲ့တဲ့ဒီဇင်ဘာလပိုင်းကလေးကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဇက်တိုက်ဆိုသလိုတင်သွင်းထားတာပါ။ NLD ပါတီဘက်ကလည်းပြည်ခိုင်မျိုးပါတီကိုကန့်ကွက်လာ18ဆောင်တင်သွင်းထားတယ်လို့မုံရွာအောင်ရှင်ကပြောပါရယ်။ပြည်ခိုင်မျိုးပါတီဘက်ကတင်သွင်းထားတဲ့ကန့်ကွက်လာတွေဟာအခြေမြင့်မရှိဘူးလို့လည်းသူကပြောပါရယ်။ NLD ပါတီဘက်ကတင်သွင်းထားတဲ့ကန့်ကွက်လာ18ဆောင်ဟာအထောက်အထားခိုင်လုံတဲ့အတွက်ယာနှုံးပြေနီးပါအောင်မြင်နိုင်လိမ့်မယ်လို့လည်းဆိုပါရယ်။ရွေးကောက်ပွဲပြီးနောက်မှာပဲပြည်ခိုင်မျိုးပါတီဘက်ကရွေးကောက်ပွဲမတမာမှုတွေရှိတယ်ဆိုပြီးသတင်းစာရှင်းလင်းပွဲအများပြပြုလုပ်ခဲ့တယ်လို့ပြည်တော်စုလွှတ်တော်အထူးအစည်းအဝေးခေါ်ဖို့ကိုလည်းတက်မတော်နဲ့ပူပေါင်းပြီးတောင်းဆိုထားပေမဲ့အောင်မြင်မှုမရခဲ့ပါဘူးပြည်ခိုင်မျိုးပါတီဘက်ကတင်သွင်းတဲ့ကန့်ကွက်လှော်တွေထဲမှာပြိုင်ဆိုင်မှုပြင်းထန်တဲ့မဲဆန္ဒနယ်တွေပါဝင်နေပါတယ်ခင်ဗျာကရင်ပြည်နယ်မဲဝိုင်အနီးမှာရှိတဲ့တက်မတော်စခန်းရဲ့တောင်ဘက်မဲဝိုင်ဖုံးတော်ကြီးကျောင်းကကြည်စံထိမှန်ခဲ့တဲ့အသက်12နှစ်အရွယ်ကလေးငယ်ကိုဇန်နဝါရီလ16ရက်နေ့မှာ KNLA တပ်မဟာ9တပ်ရင်း102စစ်ဆေးရုံမှာကုသပေးနေပြီးစိုးရိမ်စရာမရှိဘူးလို့ဖားပေါ်ဆက်ဆံရေးရုံတာဝန်ခံကပြောပါရတယ်။အဲ့ဒီကလေးငယ်ဟာ KNLA တပ်မဟာ9ကပြစ်ခတ်တဲ့တနက်ကြည်စံကဦးကောင်းကိုရှက်ထိမှန်ပြီးသူ့ကိုစေဝါကုသပေးခဲ့တယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးကလည်းဇန်နဝါရီလ15ရက်နေ့ညနေပိုင်းကသတင်းထုတ်ပြန်ခဲ့ပါတယ်။ဒီပြစ်ခတ်မှုနဲ့ပတ်သက်လို့ KNLA ကိုဆက်သွယ်မေးမြန်းရမှာတပ်မတော်ကိုပြစ်ခတ်တာသာဖြစ်ပြီးကြည်လန်းချောင်းလွဲပြီးခလေးငယ်ဦးကောင်းကိုရှက်ထိသွားတာလို့ဖပေါ်ဆက်ဆံရုံတာဝန်ခံဘိုမူစောအေဒူထူကပြောပါတယ်။တပ်မတော်ဘက်ကတော့မဲဝိုင်ဒီတပ်မတ်နေမြေကျော်လွန်ကပုံမှန်အုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုမကြာခဏနှောက်ယှက်ပြစ်ခတ်တာမျိုးရှိပြီးဒီဇင်ဘာလကနေအခုအချိန်ထိ15ချိန်လောက်ပြစ်ခတ်ခဲ့တယ်လို့ပြောဆိုထားပါတယ်။ KNLA တပ်မဟာငါဗျူဟာမူထုကရှော့ကတော့ဇန်နဝါရီလ15ရက်နေ့မှာတိုက်ပွဲဖြစ်တာမျိုးမရှိခဲ့ပဲအရက်သားတွေကိုပြစ်ခတ်ဖို့အောက်ခြေကိုညွန်ကြားထားတာမျိုးလည်းမရှိဘူးလို့ DBB ကိုပြောပါတယ်။ဒါအပြင်တပ်မတော်ဟာအရက်သားကလေးငယ်တွေကိုအသုံးပြုပြီးတောင်းနှင်းသွားလာတာတွေလှုံ့ဆော်နေပြီးကလေးတွေကိုအကာအကွယ်လိုမျိုးအသုံးပြုနေတယ်လို့စွပ်စွဲပြောဆိုထားပါတယ်ခင်ဗျာ။ကရင်ပြည်နယ်မဲဝိုင်နီးမှာရှိတဲ့တက်မရော့စခန်းရဲ့တောင်ဘက်မဲဝိုင်ဖုံးတော်ကြီးကျောင်းမှာနေထိုင်တဲ့အသက်12နှစ်အရွယ်မောင်မိုးအောင်ဟာ KNLA တက်မဟာ9ကပြစ်ခတ်တဲ့တနက်ကြည်စံထိမှန်ပြီးစေဝါကုသမှုခံယူနေရတယ်လို့တက်မရော့သတင်းမှန်ပြန်ကြားရေးကဇန်နဝါရီလ15ရက်နေ့ညနေပိုင်းကသတင်းထုတ်ပြန်ခဲ့တာပါဒီသတင်းနဲ့ပတ်သက်လို့ KNLA ကိုဆက်သွယ်မေးမြန်းရမှာတက်မရော့ကိုပြစ်ခတ်တာသာဖြစ်ပြီးကြည်လန်းချောင်းလွဲပြီးကလေးဦးကောင်းကိုရှက်ထိသွားတာလို့ဖပွန်ဆက်ဆံရေးရုံတာဝန်ခံဘိုမူစောအေဒိုထူကပြောပါတယ်တနက်ထိမှန်ခဲ့တဲ့ကလေးနဲ့မိဘတွေကိုအဆက်အသွယ်ရထားသလိုစေကူတာဖို့ကိုလည်းဆောင်ရွက်နေတယ်လို့ပြောပါတယ် KNLA တက်မဟာ9ဗျူဟာမူထူကရှော့ကတော့ဇန်နဝါရီလ15ရက်နေ့မှာတိုက်ပွဲဖြစ်တာမျိုးမရှိခဲ့ပဲအရက်သားတွေကိုပြစ်ခတ်ဖို့အောက်ခြေကိုညွှန်ကြားထားတာမျိုးလည်းမရှိဘူးလို့ DBB ကိုပြောပါတယ်တက်မတော်ဘက်ကတော့မဲဝိုင်နီတက်မတ်နေမြေကျော်လွန်ကပုံမှန်အုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုမကြာခဏနှောက်ယှက်ပြစ်ခတ်တာမျိုးရှိပြီးဒီဇင်ဘာလကနေအခုအချိန်ထိ15ချိန်လောက်ပြစ်ခတ်ခဲ့တယ်လို့ပြောဆိုထားပါတယ်။ KNL ကလည်းတက်မရော့ဟာအရက်သားကလေးတွေကိုအသုံးပြုပြီးတောင်းနှင်းသွားလာတာတွေလှုပ်ဆောင်နေပြီးကလေးတွေကိုအကာအကွယ်လိုမျိုးအသုံးပြုနေတယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာ။
ပြီးခဲ့တဲ့12ကြိမ်မြောက်အောင်ပါလီထိပ်ဖွင့်မွဲကနေ7သိန်း1000စုပါဝင်စုငွေ7သိန်းပေါင်းတထောင်ခွနထောင်ကျော်တန်ဖိုးရှိတဲ့စုမဲပေါင်း2000ကျော်ကိုအခုထိလမ်းထုတ်သေးဘူးလို့အောင်ပါလီသိန်းစုဌာနကလည်းထုတ်ပြန်ပါတယ်ဒီစုငွေတွေကိုအခုဇန်နဝါရီလ29ရက်နောက်ဆုံးထားပြီးရန်ကုန်နဲ့မန္တလေးကအောင်ပါလီသိန်းစုဌာနငွေတွေမှာလာထုတ်ကြဖို့နဲ့မထုတ်တဲ့စုတွေကိုဘဏ္ဍာငွေဖြစ်သိမ်း
12 ချိန်မြောက်အတွင်းလာမထုတ်တာဟာ7,900 12ချိန်မြောက်တုန်းက7,400ကျော်10ချိန်မြောက်တုန်းက7,100ကျော်ရှိနေတာကိုတွေ့ရပါတယ်2020ပြည့်နှစ်ဖေဖော်ဝါရီလတရနေ့မှာဖွင့်လှစ်ခဲ့တဲ့12ချိန်မြောက်အတွင်းလာမထုတ်ကြတဲ့စုမဲတွေက7,000,163သိန်းခန့်ရှိပြီးလစဉ်မှာလည်းလာရောက်မထုတ်ယူတဲ့စုမဲပေါင်း2000လောက်စီရှိနေပါတယ်ခင်ဗျာမကွေးတိုင်းဒေသကြီးအတွင်းမှာရဲဝင်တဲ့တရားအပအဝင် COVID-19 တည်ပြုလူနာအယောက်50ဇန်နဝါရီလ16ရက်နေ့မှာထပ်မံတွေ့ရှိခဲ့တယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါတယ်ခင်ဗျာမကွေးတိုင်းဒေသကြီးရဲတပ်ဖွဲ့ TTC Quarantine Center မှာအသွားအလာကန့်သတ်ထားတဲ့ရဲတပ်ဖွဲ့ဝင်တယောက်မှာ COVID-19 ရောဂါပိုးတွေ့ရှိခဲ့ပြီး COVID ကာလအတွင်းမှာတိုင်းဒေသကြီးအတွင်းကရဲတပ်ဖွဲ့ဝင်19ယောက်အထိ COVID-19 ရောဂါကူးစက်ခံခဲ့ရတယ်လို့မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့ကဒုတိယရဲမှူးကြီးထိန်ဝင်းကပြောပါတယ်ယောဂကူးစက်ခံရသူတွေကတော့အသွားအလာကန့်သတ်ထားတဲ့ရန်ကုန်မန္တလေးတို့ကပြန်လာသူတွေဖြစ်ပြီးယောဂပိုးရှိသူနဲ့ထိစပ်ခဲ့သူတွေရင်မောင်းရင်နောက်လိုက်တွေစောင့်ကြည့်လူနာတွေနဲ့အနမ်းပြောက်သူတွေဖြစ်တယ်လို့ဆိုပါရယ်မကွေးတိုင်းဒေသကြီးအတွင်းမှာဇန်နဝါရီလ16ရက်နေ့ညပိုင်းအထိ COVID-19 အတည်ပြုလူနာ2,986ယောက်နဲ့သေဆုံးသူက9ယောက်ရှိတယ်လို့တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါရယ်ခင်ဗျာမန္တလေးတိုင်းမိထီလာမြို့မှာတပ်မတော်ထောက်ခံပွဲနဲ့ရွေးကောက်ပွဲတရားမျှတမှုဆိုင်ရာဆန္ဒပြပွဲဥဆောင်သူကိုတဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့ဇန်နဝါရီလ16ရက်နေ့ကအမှုဖွင့်လိုက်တယ်လို့မိထီလာမြို့မှာရဲစခန်းကတာဝန်ရှိသူကပြောပါရယ်မိထီလာမြို့ကြည်တော်ကုန်းရပ်ကွက်မှာနေထိုင်တဲ့ဥခင်ကိုလတ်ဥဆောင်ပြီးလူဝင်အား30ဝန်းကျင်နဲ့ငင်းကျန်းစွာစူဝေးဟောပြောတာငင်းကျန်းစွာစီတန်းလှည့်လျာမှာကြိုတင်ဝန်ခံလက်မှတ်ရေးထိုးထားတဲ့အင်အားတဲ့ကြော်လွန်ခဲ့ပြီးအင်အား300ကျော်ခဲ့တဲ့အတွက်အခုလိုအမှုဖွင့်ရေးယူခဲ့တာလို့တာဝန်ရှိသူတွေကပြောပါဗျ။ဒီမှုနဲ့ပတ်သက်ပြီးမိထီလာမျိုးမရဲစခန်းမှာဒူးမျိုးနဲ့အုတ်ချုပ်ရည်မှုကတရားလိုလုပ်ပြီးအမှုဖွင့်ထားပါဗျခင်ဗျာ။မန္တလေးတိုင်းမြင်းကြံမျိုးစက်မှုဆောင်မှာရှိတဲ့စီဇက်နဲ့ဝါကျိတ်ဆက်ယုံကလျှက်စစ်မီအာထိန်မီးကုန်အပူလွန်ခဲ့ရကနေပြီးတော့ဇန်နဝါရီလ18ရက်နေ့မနက်ပိုင်းကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါဗျ။အဲ့ဒီလိုမီးကုန်အပူလွန်ခဲ့ရကနေအနီးမှာရှိတဲ့ဝါဇေးရီစီမီးကူးဆက်လောင်ကျွမ်းခဲ့တာဖြစ်ပြီးဝါဇေးကိုတောင်တလုံးမီးလောင်ဆုံးရှုံးခဲ့တယ်လို့အနီးအနားမှာရှိတဲ့ဆက်ပြဆက်ယုံကိုလည်းအနှဲငယ်မီးလောင်ကျွမ်းခဲ့တယ်လို့မြင်းချံမင်းသက်ဦးစီးဌာနကပြောပါရယ်မီးလောင်ကျွမ်းပြီးမိနစ်20ခန့်မှာမီးကိုနှိမ့်တက်နိုင်ခဲ့ပြီးကြက်29သိန်းကျော်ဘူးဆုံးရှုံးခဲ့ပါရယ်မီးလောင်ကျွမ်းမှုကြောင့်ဆက်ယုံပိုင်ရှင်ဖြစ်သူကိုမြို့မရဲစခန်းကမီးပေါ်ဆမှုနဲ့အမှုဖွင့်အရေးယူထားပါရယ်ခင်ဗျာမန္တလေးတိုင်းဒေသကြီးမြင်းကြံမြို့မှာတပ်မတော်ထောက်ခံပွဲဥဆောင်ကျင်းပသူ3ဦးကိုတပ်ဆိုင်ရာကဖမ်းဆီးဖို့စီစဉ်နေတယ်လို့မြင်းကြံမြို့မှာရဲစခန်းကနေသိရပါဗျ။ဇန်နဝါရီလ16ရက်နေ့မနေ့၈နာရီကဒေါ်သီရာယုမွန်ဦးအေးနိုင်နဲ့ဦးကျော်စေဦးတို့3ဦးကဥဆောင်ပြီးအမှတ်73ရပ်ကွက်နာယီစင်ကနေအမှတ်78ရပ်ကွက်ဟစ်တိုင်ခွင်းအထိတပ်မတော်ထောက်ခံကြောင်းစီတန်းလှည့်လို့ကြွေးကြော်ခဲ့ကြပါဗျ။ဟစ်တိုင်ခွင်းမှာလူ30လဲပို့ပြီးစူဝေးစန္ဒဖော်ထုတ်ခဲ့တာကြောင့်မြို့နယ်စီမံခန့်ခွဲရေးကော်မတီအစည်းအဝေးဆုံးဖြတ်ချက်နဲ့မြို့နယ်ရဲတပ်ဖွဲ့မှူးကတရားလိုလို့အမှုဖွင့်ခဲ့တာပါဆန္ဒပြသူတွေဟာတတ်မှတ်စည်းကမ်းချက်နဲ့ညီလိုက်နာဆောင်ခြင်းမရှိဘဲဖောက်ဖျက်ကျူးလွန်တဲ့အတွက်အ мян တရားစွဲဆိုတင်ပို့သွားဖို့ညွှန်ကြားထားပြီးအမှုကိုဒူရဲအုပ်တင်အောင်မြင့်မြင်းကြံမြို့မှရဲစခန်းကအရေးယူစစ်ဆေးနေပါတယ်ဆန္ဒပြပွဲပြုလုပ်နေချိန်ဒေသခံတွေကလာရောက်ကြည့်ရှုခဲ့ပြီးဆန္ဒပြသူတွေဟာဒေသခံတွေမဟုတ်ဘဲဘယ်ကလာတာလဲဆိုပြီးအော်ဟစ်မေးမြန်းမှုတွေလည်းရှိခဲ့ပါတယ်ခင်ဗျာ